Okay ဆိုတော့ကျွန်တော်တို့အခုလက်ရှိ4သိန်းခွဲကနေ5သိန်းဝန်းကျင်မှာဘယ်ဖုန်းက price to performance အကောင်းဆုံးလဲလို့မေးရင်ကျွန်တော်တို့က Poco X3 Pro ကိုအများအားပြန်ဖြည့်ပြလေးရှိတယ်။ဘာလို့လဲဆိုတော့သူ့ရဲ့5သိန်းမကျော်တဲ့ဈေးမှာပြန်ရတဲ့ Snapdragon performance တော်တော်လေးမိုက်တယ်တော်တော်လေးတန်တယ်ဆိုပြီးတော့ခံစားရလို့ဒါပေမဲ့လည်းအဲ့ဒီ Poco X3 Pro ကကျွန်တော်တို့အခုလက်ရှိ2022မှာ date out သွားပြီလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့သူက2021မှာထုတ်ခဲ့တာဟုတ်။အဲဒါကြောင့်မလို့ပဲကျွန်တော်အခုလက်ရှိသူ့ရဲ့အကိုဖြစ်တဲ့ Poco X4 Pro ကိုကျွန်တော်မှာထားတယ်ဆိုတော့ဒီနေ့ပဲရောက်လာပြီပေါ့နော်။အဲ့ဒီ Poco X4 Pro ကိုကျွန်တော်ဒီနေ့ unboxing လုပ်မယ်ပြီးရင်သူ့ကိုကန်ကြည့်ပြီးတော့ခံစားရတဲ့ hands on experience လေးနည်းနည်းလေးပြောပြမယ်။ဆိုတော့ဒီ Poco X4 Pro ကအရင်က Poco X3 Pro နဲ့ရှင်ဘာတွေပိုကောင်းသွားမလဲဆိုတော့သိချင်တယ်ဆိုရင်ဒီ video လေးကိုဆုံးထိကြည့်ပေးကြပါဦး။ Okay ကျွန်တော်ဘူးမဖောက်ခင်ကျွန်တော်တို့ Poco X3 Pro နဲ့မတူတော့တာကဒီမှာသူက 5G ရသွားပြီဆိုတော့ဒီမှာသုံးထားတဲ့ Poco X4 Pro က 5G ရတယ်ပေါ့ဗျာ Okay ဆိုတော့ကျွန်တော်ဖောက်အောင် Okay ဆိုတော့ဒီမှာ Poco ဆိုပြီးတော့ပါမယ်ဒီမှာကျွန်တော်ရေးထားတာလေးရွတ်ပြမယ်ဆိုရင် 120Hz 480 plus AMOLED dot display လို့ပြောတယ် dot display ပြီးရင်နောက်ထပ်128 megapixel Pro-grade main camera ပြီးရင်ဒီမှာ Snapdragon 5G processor ရဲ့advanced 6 nanometer process ဆိုတော့သူကဘာ model လဲဘာ model လဲဆိုတော့မပြောဘူး Okay ပြီးရင်ကျွန်တော်67 watts turbo charger Okay ဒီ spec တွေကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းနေပြီ Okay ကျွန်တော်တခြားဘူးထဲမှာဘာတွေပါလဲကြည့်အောင်Okay ကျွန်တော်ထင်ထားတဲ့အတိုင်းပဲPoco တနည်းအားဖြင့် Xiaomi ပေါ့နော်သူတို့ကတခါတည်း charger ကိုဘူးထဲမှာထည့်ပေးထားတယ်ကျွန်တော်ဒီမှာ67 watt ဒီမှာမြင်ရမယ်ထင်တယ်67 watt fast charger တခါတည်းပါတယ်ဒီမှာဂျိုးပါမယ်ဆိုတော့သူတို့ရဲ့ထုံးစံအတိုင်းပဲဒီဘေးမှာတော့ဘာမှမပါတော့ဘူး Okay ဆိုတော့ကျွန်တော်တို့ဒီထဲမှာဆိုရင်သူ့ရဲ့စာရွက်စာတမ်းလေးနဲ့ကာဗာပါမယ်ပေါ့နော်ဒီကာဗာကျွန်တော်တစ်ချက်ကြည့်မယ်ကာဗာကင်မရာဘမ်ကြီးကတော့ဒီလိုကြီးဆိုတော့ကျွန်တော်တို့ Mi 11 Ultra ကိုတော့ပို့ပြီးပြင်ပြီးတော့သတိရသွားပြီပေါ့နော်သူ့ရဲ့ကင်မရာဘမ်ကြီးကလည်းဒီလိုကြီးပဲဆိုတော့ Okay ကျွန်တော်ဖုန်းကိုကြည့်ရအောင် Okay ဖုန်းကတော့ဒီလိုကြီးပါပဲ Okay ကျွန်တော်ဖောက်လိုက်မယ် Alright ဆိုတော့ကျွန်တော်ဒီနောက်မှာသူကလောက်ထားတဲ့ဒီနောက်က glass back ပဲ Okay တေချာတယ် glass back ပြီးတော့သူ့မှာဒီမှာပေါ်နေတဲ့ array လေးတွေလည်းမဆိုးပါဘူးသူကလည်း Okay ပြီးရင်ဒီမှာကတော့တေချာပေါ့ Poco ဆိုတဲ့ brand ရဲ့အကြီးပါမယ်ကျွန်တော်တို့ဒီလိုကင်သွားလဲ Poco ပဲ Okay ဘယ်လိုကြည့်ကြည့်ကျွန်တော် Poco ကတော့အကြီးပဲမြင်ရတယ်ပြီးရင်ဒီအောက်မှာ128 megapixel AI triple camera ဆိုပြီးတော့ပါမယ်သူ့ရဲ့ camera set ကကျွန်တော်အလွယ်ပြောရမယ်ဆိုရင်ဒီလိုလေးပဲမြင်ကြည့်လိုက်မယ်ဆိုရင်သူက Note 11 Pro ရဲ့ camera set လို့ပဲဒါပေမဲ့သူက Poco ဖြစ်သွားတော့ဒါကြီးကိုဒီလိုမျိုးဆွဲပြီးတော့ Poco ဆိုပြီးထည့်လိုက်လာတော့မသိဘူး Okay ဆိုတော့ဒီဘေးပေါင်တွေကတော့ Note 11 Pro လိုမျိုးကျွန်တော်တို့ iPhone လိုမျိုးလို့ပြောမှာပေါ့နော်ဒီမှာသူက4000 ဆန်ဆန်ပဲ boxy design ကိုသွားတယ် Okay ဒီအောက်မှာ speaker ပါမယ် mic ပါမယ်ဒီမှာ SIM tray ရယ် Okay ဒီမှာလဲ speaker ပါတယ်ဆိုတော့ကျွန်တော်တို့ stereo speaker ပါတယ်လို့ကျွန်တော်မျှော်လင့်လို့ရမယ်ထင်တယ်ပြီးရင်ဒီမှာ 3.5mm jack လည်းပါသေးတယ်အဆင်ပြေရယ် Okay ဒီမှာ IR blaster လည်းပါတယ်ဆိုတော့ Xiaomi remote application နဲ့တွဲပြီးတော့ကျွန်တော်သုံးလို့ရအောင်မယ်ထင်တယ် TV remote ဖြစ်ကျွန်တော်တို့ aircon remote ဖြစ်ပေါ့နော် Okay ကျွန်တော်တို့ပြီးတော့ဒီမှာ fingerprint reader ပေါ့နော်သူက power button မှာတစ်ခါလေးထည့်ပေးထားတယ်ဆိုတော့ဒီမှာကတော့သူက AMOLED dot display လို့ပြောထားတယ်ဒါပေမဲ့ဒီဘေးမှာက fingerprint reader နဲ့ပေါ့နော်ဆိုတော့နည်းနည်းတော့ထူးဆန်းတယ်ကျွန်တော်တို့အရင်ကတည်းကကျွန်တော် Note 11 Pro မှာလည်းအဲ့လိုပဲသူက AMOLED display မှာသူက in-screen fingerprint ထည့်မပေးထားပါတော့ under display fingerprint ထည့်မပေးပါဘာလို့လဲကျွန်တော်ဒါတော့တစ်ချက်ရှာကြည့်အောင်မယ်ပေါ့နော် Okay ရင်တော့ကျွန်တော်ဆက်လက်လေးလောက်အောင်Okay ဆိုတော့ကျွန်တော် unbox လုပ်ပြီးတော့ first impression လေးပြောပြမယ် Okay ဒီဖုန်းကိုကျွန်တော်စပြီးတော့ထုတ်ကင်တာ10မိနစ်မပြည့်သေးဘူးဒီနောက်မှာ fingerprint တွေကတော်တော်လေးများနေပြီဒီပေါ်ကကင်မရာဘန်းရော fingerprint တော်တော်လေးထင်တဲ့ထဲမှာပါတယ်ဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီဖုန်းကိုဝယ်မယ်ဆိုရင်
cover ကြီးလေးတက်ကမျိုးကျွန်တော်ကြံပေးတယ်ပြီးတော့ဒီ display ကကျွန်တော်ကြည့်ခဲ့သမျှတွေမှာအဆင်ပြေတယ် mic display ထဲမှာပါတယ်ဗျာအရင်တော့ Poco X3 Pro မှာဆိုရင်ကျွန်တော်က display ကိုတိတ်ပြီးသဘောမကျဘူးသူ့ရဲ့ display ကဖွေးဖြူဖြူနေကျွန်တော်တို့ဖွာနေတယ်လို့ခံစားရပါတော့ဒီမှာတော့ကျွန်တော်တော်တော်လေးအဆင်ပြေသွားပြီ AMOLED dot display လို့တော့ကျွန်တော် Poco ကပြောတယ် okay ပြီးတော့ကျွန်တော်ဒီ display မှာကျွန်တော်ပြောစရာရှိရဆိုလို့ဒီအောက်ကချင်းလေးနည်းနည်းလေးကြီးနေတာလို့ကျန်တာကုန်ဆင်ပြေတယ်ဒီပေါ်ကပန်ရှိုးကင်မရာလေးကလည်းတေးသေးလေးပဲကျွန်တော်ကြည့်ရတဲ့ view angle ကိုဘာမှနောက်ရှက်မဖြစ်ဘူး okay ဒီမှာကျွန်တော်ကင်မရာအနေနဲ့က108 megapixel တစ်လုံး8 megapixel ultra wide တစ်လုံးနောက်ထပ်2 megapixel macro တစ်လုံးပါမယ်ဆိုတော့ပုံထွက်တွေကတော့ကျွန်တော်ဘာမှသေချာမပြောတော့ဘူးဒီနောက်မှာကျွန်တော်ရိုက်ဆန်းပေးထားရှိတယ်တစ်ချက်ကြည့်ကြည့်ပါဦးကျွန်တော်ပုံထွက်တွေကိုကြည့်ပြီးသားဆိုရင်ကျွန်တော်သတင်းစိုးတစ်ခုပြောရရှိရဲအဲ့ဒါသူ့ရဲ့ SoC ပဲသူ့ရဲ့ SoC ကကျွန်တော်တို့ထင်ထားသလိုမဖြစ်ခဲ့ဘူးဘာလို့လဲဆိုတော့ဒီဖုန်းမှာတုံးထားတာ Snapdragon 695 5G ဆိုတဲ့ SoC ပဲဆိုတော့ကျွန်တော်အရင်တော့ Poco X3 Pro မှာတုံးထားတာ Snapdragon SoC ဆိုတော့သူက flagship level လို့ပြောလို့ရတယ်ဒီ695ဆိုတော့ကျွန်တော် pure mirroring ထက်နည်းနည်းလေးကြော်ရင်ကျွန်တော်ပေါ့နော်အဲ့ level လောက်ပဲရှိတယ်ဆိုတော့ကျွန်တော်တော်တော်ကြီးကို downgrade ဖြစ်သွားပါတော့เนาะဒါပေမဲ့လည်းကျွန်တော်မျှော်လင့်လို့ရတာဒီ Snapdragon 695ဆိုတဲ့ SoC ကထွက်ထားတာတိတ်ပြီးတော့မကြသေးတော့တက်ကြောင်မလို့သူ့ရဲ့ raw performance ကိုကျွန်တော်တို့ခံမှန်းကြည့်လို့မရသေးဘူးဒါကတော့ကျွန်တော်တို့ full review မှာတစ်ချက်ဆန်းပြီးတော့ကျွန်တော်တစ်ချက်ပြန်ပြီးပြောပြပေးမယ် okay ဒီ video တော့ကျွန်တော်တို့ဒီလောက်ပါပဲဆိုတော့ဒီကျွန်တော်တို့ Poco X4 Pro နဲ့ပတ်သက်ပြီးကျွန်တော်တခြားဆန်းစီတင်တဲ့အကြောင်းအရာလေးရှိတယ်ဆိုရင်ကျွန်တော်အောက်က comment ထဲမှာပြောပေးသွားပါအောင်ကျွန်တော် Anycall TV Andrew ပါနောက်ပြန်မှာပြန်ပြအောင်